จานาจารุเมียปาวินရှင်ပြိုင်နေမဲ့အိုဗာတင်းဖြစ်အောင်မြင်လှပတော့တဲ့အနာကတ်ကိုယနေ့ပုံဖော်လိုက်ပါပကြီးပြိုင်ပွဲစာနယ်ဇင်းမိတ်ဆက်ပွဲခန္ဓာကိုရန်ကုန်မြို့မြမပလာဇာ promotion area ဥပဒေမှာပထမဦးဆုံးအကြိမ်ကျင်းပပြုလုပ်တဲ့ပကြီးပြိုင်ပွဲကိုမြန်မာနိုင်ငံတော်ဝန်ရှိစာတင်ကြောင်း1968ကျင်းပပြုလုပ်တဲ့ပကြီးပြိုင်ပွဲကိုမြန်မာနိုင်ငံတော်ဝန်ရှိစာတင်ကြောင်း1968ကျင်းပပြုလုပ်တဲ့ပကြီးပြိုင်ပွဲကိုမြန်မာနိုင်ငံတော်ဝန်ရှိစာတင်ကြောင်း1968ကျင်းပပြုလုပ်တဲ့ပကြီးပြိုင်ပွဲကိုမြန်မာနိုင်ငံတော်ဝန်ရှိစာတင်ကြောင်း1968ကျင်းပပြုလုပ်တဲ့ပကြီးပြိုင်ပွ
Myanmar children. ဒီနေ့ကျွန်တော်တို့လုပ်တဲ့ဘွဲ့ရဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခြေလှမ်းတွေအများကြီးတွေအမှာအစပြုရဲ့ခြေလှမ်းတစ်ခုဖြစ်ပါတယ်။ကျွန်တော်တို့ဟာဆိုလို့ရှိရင်ကျွန်တော်တို့ Overdin brand ဆိုလို့ရှိရင်မြန်မာပြည်မှာဆယ်စုနှစ်ပေါင်းများစွာလက်တည်ခဲ့တဲ့ brand တစ်ခုဖြစ်ပါတယ်။ကျွန်တော်တို့ကအဓိကမိခင်နေတဲ့ကလေးတွေအတွက်ကိုကျန်းမာရေးရဲ့ပြီးလို့ရှိရင်ပြည်ပြည်စုံတဲ့အာဟာရရှိဖို့ကျွန်တော်တို့ကတောက်လျှောက်ပေါ့နော်သူတိုက်တွန်းခဲ့ရဖြစ်ပါတယ်ဒါပေမဲ့ဒီနေ့လုပ်တဲ့ပွဲလေးอ่ะဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့မြို့ပပြည်သူတွေကိုသိပေးချင်တာကဒီ Overdin อ่ะဆိုလို့ရှိရင်လက်တလောကျမ်းမာဖို့အတွက်အာဟာရပြည့်စုံဖို့အတွက်ပဲတောက်သုံးတင်တာမဟုတ်ဘဲနဲ့ကလေးငယ်တွေအတွက်ကိုကြီးမားတဲ့အနာဂတ်တွေအောင်မြင်မှုတွေအတွက်ကိုပါဒီချိန်ကနေစပြီးတော့စဉ်တကြနဲ့အာဟာရပြည့်စုံအောင်အဲ့လိုမျိုးဟိုတိုက်ဟိုသုံးတောင်းတင်တယ်ပေါ့နော်ကျွန်တော်တို့အနေနဲ့အဲ့လိုမျိုးလေး message တွေကိုအဓိကပေးချင်လို့ဒီပွဲလေးကိုစပြီးတော့လုပ်ရခြင်းဖြစ်ပါတယ်ခင်ဗျာဒီနေ့ကျမပြုလုပ်တဲ့အခမ်းအနားကိုနာမည်ကျော် Champion ဆုရှင်စစ်တူရင်ကစားသမားဦးဝင်းထွန်းနဲ့တင်းတင်းမြန်မာကုမ္ပဏီဥက္ကဋ္ဌဒေါ်တင်းတင်းလွင်တို့က၎င်းတို့ကြုံတွေ့ကြရတဲ့အခက်အခဲများနဲ့အောင်မြင်မှုရယူခဲ့ပုံများကိုပြောကြားမှုများလည်းထည့်သွင်းပြုလုပ်ခဲ့ပါတယ်။ဒါ့အပြင်အိမ်မက်ဆောင်ရာရာသက်ပံပြိုင်ပွဲဆုရှင်အဆိုတော်အောင်ထက်နဲ့မြန်မာ Golf Talent Runner Up ဆုရှင် Drandy ခဲ့သူပုံပုံတို့ကလည်းပရိသတ်များကိုအတူတကွဖျော်ဖြေခဲ့ကြပါတယ်။